ဒီနေ့တော့ဒီနေ့တော့ကျွန်တော်တို့တော့ကျွန်တော်လိုင်းရှယ်ရတော့လိုင်းရှယ်ကျွန်တော်လုပ်ပြပါကြာဒါကြောင့်မအားလုံးဆိုသူတို့ပွဲစားတာမသိတဲ့လူတွေရှိပါတယ်เนาะဒီကျင်တဲ့လူတွေပွဲစားတာမသိတဲ့လူတွေရှိတဲ့အတွက်ပွဲလေးတော့နည်းနည်းဝိုင်းရှယ်ပေးကြပါเนาะလိုင်းရှယ်ကျွန်တော်လုပ်ပြပါကြာအားပေးပါ ဟုတ်ကဲ့ပါဟုတ်ကဲ့ပါရှယ်ပေးတာကျေးဇူးတင်ပါတယ်เนาะဒီပြည်သူတိုက်တယ်ဒီမှာပဲ့လေးဖို့တယောက်တည်းနှွင့်မိဗျာအဲဟုတ်လားကိုလာဒီအလိုက်ပါရဲ့အဲ့လို ကျွန်တော်တော့ကြည့်တယ်ဘူးတော့ကြည့်တယ်ဘောင်းအကုန်လုံးဒါလေးခုတော့ထဲမှာကဲဘူကတော့ကျွန်တော်ကတော့ညီမဆိုတဲ့စိတ်ကလေးကျွန်တော်တို့တောက်လျှောက်အားပေးပြီဗျာညီမတို့အားပေးပြီးတော့ထားရထားရလေးဒီဘက်ကဘာမှမဟုတ်ဘူးဝယ်ဆောင်ရမယ်ဗျအပြေဘတ်တန်ဒီနေ့ကတော့ကဲကိုညီမနဲ့ထိုင်းဆိုတဲ့အတိုင်းပဲငယ်ငယ်လေးကတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဝင်ဆုံးโอเคโอเคကစားသမားတွေက
ไม่มีอะไรดีอารมณ์มันคนน่ะอ่ะจับไม่ส่องตั้งคนเอาไปได้ตั้งอยู่ฮะเปียรอเจตัวกูแหละกูจะเอาไปเปียอารมณ์มันจะเอาไปเปียมาเว้ยทําไมอ่ะกวนกูแหละงายอยู่ซะแหละกวนน่ะเนาะ
bên ngoài đó luôn đàn này chôn chôn nhà mà bé bèo đó bé bèo đó mà đấy giá thuê bị tiền quên chi lại gì nó quá này nó gì sao bé to là không lớn gì à đây chúng mà ไปบ่าเฮ้ยว่ะอ๋อเว้ยว่ะเด้อเปียกูซวยเนาะพี่เสซาไปเว้ยว่าบ่าเด้อบ่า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 บ
关的，我一两个，我一两个很多。我来楼管的，谁啥没得到讲的呀？阿哥中阿哥的，阿哥阿哥的，人家没有之前没级别完咯，来呀，那来兄弟也看见了，知道吗？未来出来也是你的，那都阿伯吧，喏，肌肉的，阿弟啊，阿弟啊，来喽你了。郭队长，郭队长，发财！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 不是那个呀，那个谁呢？谁来呀？没得，他别来了呀。踢没？踢没？这踢没出到哪里啊？阿梅，来！干嘛的呀？这样子的话，你看这样咯，都要这边走的咯，对吧？好了，好了，好了。青龙不弄奶了呗？风不好，过年的南疆片的呀嘛，风完了过年的收不了两轮的呀嘛，地看没。他家了，这边，反正咱们这边，等我们下完工呀，喏，风完了，搞不了太阳。好吧嘞，过来，妈妈嘞。妈嘞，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 干嘛呢？干嘛来的？老刘白露没有？你多白？他妈肌肉啊！这东西不要办的，我不露多白吗？快来吧！快来吧！发的啊，没办法，关门。站住！过来，我溜了。谁？快！关门了呀！真的没做到。那把别。啊，你过来，准备点。那这是那把别。那把别。慢点，这个不错。是那把别。不要用啊！他帅哥多买来的呀，这种其他的也有，咱们家有几三个的，几三个搞三个，搞个我就有几三个的。
ကိုအားစိန်ကဘာလိုက်လဲဗျာကိုအားစိန်ဘာနဲ့ဖြစ်နေလဲကျွန်တော်ပိတ်ဖို့ဟာတူဟာတီးပါလက်ဆော်ရီကျွန်တော်ခွာလိုက်တာငါကူဆိုရင်တော့အဲ့ဒါဂျာစင်းနေပြင်ပြရ7လက်ပါဗျာဟုတ်တယ်ဗျာမလိုဘူးဗျာဒါနဲ့ကျွန်တော်တို့ကတော့ကြည့်ပါကြည့်ပါကောင်းပါလေဆယ်ပဲနဲ့ကြည့်ပါကောင်းပါလေဒီမှာတော့ဒီမှာတော့အားပေးကြပါဗျာဟုတ်ကဲ့ဆရာယူပါဆရာယူပါ7လက်ပါဗျာအဲ့ဒါတို့ဝီယာမြန်မာဟာလက်ပါဗျာဟဲ့လက်ပါကဲကိုဆိုရင်တော့အေးလက်ပါဗျာဟိုင်းအေးလက်ပါဒီမှာ0ပါဗျာဒီမှာ0လို့ပြောနေတာဖတ်ပါအော်ဒီအော်ဒီလွှဲချော်နေပါဗျာကိုကျွန်တော်ဓာတ်ဆိုင်ရောက်ဆိုင်ကိုတော့ချုံနေတယ်ပြီးပါလေချုံပါလေတော့ရှော့ပြီးပါလေကိုတို့ကရေးလေဘေးကစမထားတယ်ငါငါလည်းကျွန်တော်ဆောင်းအမမတော်မအားမရှိတော့ဘူးဗျာမန်တဲ့နဲ့နှမ်းတဲ့တွေတိတ်ကြိုက်ချင်များအဲ့လက်ပါဗျာတောင်းတော့ဒီလိုဒီနေ့ကတော့ဒါသေးကြရင်ဘာလို့လဲဒီတော့တော့သေးကြတော့ပဲလို့မဟုတ်တော့မနဲ့မနဲ့ဟုတ်တယ်မဟုတ်ဒါသေးပါမသေးကြလို့မဟာမရနဲ့ဟာခွေလက်စပြုတ်နိုင်တယ်ဗျာ။နားပါ။နားပါလား။ကိုလိုက်ကြာပါပါလား။ပါပါမယ်။ကိုလိုက်နားပါလား။အစ်ကပါပါလေခင်ဗျာ။တက်ကြီး။နိုင်ပါပါဗျာ။သူတို့ဝင်လာခဏစီတာကြောက်မယ်။မဟုတ်ဘူးတော့မရလား။ယူသားညောင်သွားလား။ဘယ်ဘယ်နေမို့ယူသားညောင်သွား။နိုင်ပါ။အေး။နိုင်လက်ပါ။ပြည့်ပါရင်သာရ။ကြောက်ကြောက်ကြောက်ဟုတ်တယ်ဟာကြောက်စရာလမ်းညာဗျာဟိုတိရဆယ်ရည်ကြီးရလားဘာလို့မှပြပြခံရတာဗျာဟမ်ကြောက်ပါပါဗျာကြောက်စရာလမ်းညာဗျာဆယ်တဲ့အလုံးရဆယ်ချက်တရာတော့ဟမ်ချက်ကလေးချက်ကလေးခင်းတော်မမီသေးဘူးအဲစတောင်းလို့ပြောလာလက်နိုင်ပါဟဲ့ဘယ်ဟာတော့ကြာနေကောင်းနေပါဟဲ့တိရဟဲ့ဟဲ့ဟိုခိုင်တာတဲ့မကောင်းပါဘူးခိုင်ရမှာကီလိုလာကာလေးနဲ့ကီလိုလာကာလေးနဲ့ဒါလည်းပတ်လို့မရဘူးဟာမရဘူးပြောရတော့ပြောရတယ်ဒီမှာကွာရှိတယ်ဟာဟာပါလေဘယ်မှာအဟုတ်ရတာဘာလို့လဲဒီထားတယ်နိုင်လက်ပါလေသူကရေးစားတယ်ဟေးဘာလို့မကမ်းတော့တယ်ဘယ်တော့ဘာအမှန်ကြီးအမှန်ကြီးကြာလေဖတ်တတ်တော်သေးတယ်မကြာပါဘူးဆယ်စားပဲကြာတယ်အဲ့ရောဝချမ်းတော့ခွမ်းတယ်ကြာဝချမ်းမှမကြိုက်ဘူးလဲပါဘူးဘယ်ကနေတော့ဗျာ။ဘယ်ပြဆော့ကဗျာ။ဘယ်ပြဆော့ကဗျာ။
我这边没有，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 
ကိုမေဒီပွဲအတွက်ကိုမေကိုမေကိုမေဒီပွဲအတွက်ကိုမေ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 က
အကုန်လုံးပေးတာအဲ့ဒါကျွန်တော်ပြောလိုက်မယ်အခုညကကျွန်တော်စောနေပွေနဲ့ခေါ်တူပဲပြောတယ်ဒီဘက်ကပါဘူးဒီမှာလိုနေခဏနေဦးပါဘူးပစ်ဆက်ရောင်းနေတယ်မင်းလည်းမရဘူးဟုတ်အကိတော့အကိတော့အင်ဂျင်ဒီလိုနဲ့လိုက်ချင်းရမယ်ဟောတာဟောတာအဲ့လိုကျင်းတော့လိုက်တော့ဟိုအတင်းတော့ဆင်းပါဟုတ်ဟိုဘူးရတော့ဒီကောင်ရောမပေးဘူးဟာကွာအကရဲ့ငင်းငင်းနေသားမှာကွာ။ဟောနေတော့ရတယ်။ရတော့ကန်ချိုးမယ်ကွာ။ကန်ချိုးမယ်ကွာ။ရတော့ကန်ချိုးမယ်။ဘာတတ်ရ။ကန်ချိုးပြင်မယ်။ဟုတ်။ဟာ။ဟာ။ကောင်းလိုက်တာကွာ။ဟဲ့။ဟိုကဟိုကကန်တော့အကန်သေးမရှိသေးတယ်။စီးစီးပိုင်မကန်နိုင်သေးဘူး။လောက်ကတော့ပိုင်တာဟုတ်တယ်။ဒီစီးကန်နိုင်ပါ။ဟုတ်ကဲ့။ဒီလောက်တော့ကန်ဟိုအဘကအကန်သေးမရှိသေးဘူး။ဟုတ်ကဲ့။ကန်ရအောင်။ကန်နိုင်ပြီ။ရတယ်။အဲ့ဒါနေရှင်းလိုက်ပါဦးခိုင်တာစစ်မုံဒီဘက်ကလောင်းမနေဘူးကိုမင်းရောမခံဘူးလားခတ်မှာပါဗျာဟုတ်ကုန်နေပြီဗျာဟုတ်ပါဗျာ11 1ကျေးဇူးပါကိုမင်းကျေးဇူးပါလိုက်စင်းသမားကြီးပဲပလေးတော်ဖိုးခိုင်းရတဲ့ကိုမင်းနားခတ်တော့ဒီမှာပြောနေတော့ကိုမင်းပြောနေတော့ကိုမင်းပြောတော့ထားမှာတော့အပြင်နားခတ်တော့တဲ့လိုက်နောက်တစ်ယောက်ရှိသေးတယ်ရောဒီမှာတယောက်ကိုကိုလာမယ်ချိုးကြီးရဲ့ဟိုတို့တင်ရတော့ဝေsorry sorry ညာတိုင်းမတန်ဘူးညာမတန်ဘူးအတူနဲ့ညာဘက်လေးထောက်ပြနေတယ်ဒါပါကဟုတ်ပါဘူးအဲ့ဒီကြီးပဲတော့ရန်ကောင်းတယ်ဆိုရင်နောက်တစ်လုံးပေါက်ပြီအဲ့မှာဟာသာကောင်းတယ်ဘယ်ဘာမှမတော်လဲဟုတ်ပြီတော့တော့တော့ကျန်တော့ဒီမှာဆိုရင်စိတ်ထဲနဲ့တော့ကြိုးစားနေကြတယ်ဗျာဟုတ်ကဲ့ပါတဲ့သူလည်းခတ်ပြီးတာပဲကိုယ်ဆန်းနေတော့เนาะယုံနာနားလည်းပြီပါကိုယ်စားကြည့်ရအောင်ပါချောပါကဲချိုးမယ်ကဲချိုးမယ်ဟာငါကလည်းလုံးနဲ့ဘလို့ဖြစ်နေရလဲပါတဲ့ဟိုတို့ကတိုင်းပါတိုင်းပါကိုတို့ရတိုင်းပါတိုင်းပါတိုင်းပါရိုက်ရိုက်ရိုက်ကိုလည်းကိုမင်းကိုမင်းဘွေနေပါဦးဟာနေရလဲစပ်ပေးမယ်အကုန်လုံးပြောထားပြီကိုလုံးခတ်ပါဒီဘွဲအတွက်ကိုအခုစင်ကြောက်ပါလေဒီကျွန်တော်တို့ကလိုက်ပါအားပေးတဲ့ဒီကိုတွေကိုဟိုတောက်ရီကိုအေးအေးကိုပြီးတော့တိုက်ပွဲတွေကိုပြောဖို့၅တောင်းကိုကမ်းပေးထားပါလေကျွန်တော်တို့ကိုပြောပါလေဒီဘွဲအတွက်၅တောင်းအေးအေးတွေပါလေဒီပေးတဲ့ကိုတိုက်ပြီးတော့ဟုတ်ပြီအဆက်သေးလေးရှိတယ်ကျွန်တော်ပြောပြတယ်ကျွန်တော်ပြောပြတယ်နော်ဒီကတော့ဒီကစနမနမပါဘူးလို့ပြီးတာလေ။ကျသပြီးဒီဖိုးတဲ့ပြန်မှာဖိုးတဲ့မရပါဘူးကြ။ဒီစာပေလေးနဲ့မကွန်းကွင်းနေကြ။ကြမခံနိုင်ပါဘူး။ကွန်းကွင်းနေကြ။โอเคပါ။ဘာတက်ကစီနီယာလေးလုပ်ရပါလေ။ကျွန်တော်ဒီကတော့ဟဲ့ကောက်ပါလား။ကုန်ပါပါ။ကုန်ပါပါ။ကုန်ပြီးတော့လောက်လောက်ပေးအောင်တော့။ဟာ။ဘာလဲ။စီနီယာကောင်။ကောင်ထုတ်ပြန်။ပိုက်ချောက်တွေထိုးတာနော်။ရန်ရပါပြာဆရာကြားတော့မှာလေခေါ်ချင်းကိုပိုက်တော့ပိုက်တော့နေခုရန်ပါလို့ချင်းလေမေးလိုက်ဟာကျွန်တော်အကြံပေးတာအကြံပေးတာပါရန်ပါရန်ပါဟော
卖票机呗，把那东西留着。套路的比较广了，是啊，是啊。现在看啥买哪？三里，快走！你妈住？开不进。这是三百八呀。啊！阿弟，这老师。阿弟，阿弟，大妹。阿那个表呢？阿那个表拍呢？哦，杨姐，呀，好大妹。好嘛，单位位没？单位位没？那你妈你妈没？大妹。好的。弟弟。Hi, 40, Yama, 2 Tila, Tila, Tila. Sabe, Baba, Lutin and Yard, Lutin and Yard, a penny, just then, Lutin and Yard, a penny.是比阿来多高？我们打漂亮的，不要比那边，好干吧？好。我弄大一点，我比你吧，要比吧？还有哪里吗？玻璃吗？还有哪里？哪里？哪里？OK， 我比亚比班没。比亚班没。巴萨 OK， 记录过来了。好喽。来，怎么？不他妈不会吗？你不会吗？比亚。明哥吧。明哥吧，喂。明哥吧，比亚。哎呀，你不会吗？我走路比亚有 family， 我走路走路买呀。好。阿哈风格，你懂吗？阿比班的呀，记住的嘛。来一块嘛，兄弟，阿拉跑一块。好。那哪有？他在看着嘛，人家丢丢钱呢。兄弟，那我就不能高兴了。他不会弄，他看他们弄。看他了，他妈把啥给不会？看他了，我那不会弄，太麻烦了。对，爸妈不要弄了，你去弄。他不会弄，你去弄，爸妈弄。他别胡干嘛呗。